မင်္ဂလာပါ။ပါမစိုစူပါ sensitive class ရက်ကနေ့ကိုဝေမျှပေးချင်ပါတယ်။ပထမအနေနဲ့ကျွန်တော်တို့ဒီကောင်ဖောက်လိုက်ရင်အဆိုးရှိမယ်အချောက်ရှိမယ်။နောက်ဒီဖုံးဆုပ်တဲ့ဟာရှိမယ်။ Okay ။ကျွန်တော်တို့အဆိုးနဲ့ဆိုးနဲ့ရင်တုပ်လိုက်မယ်။ Okay ။ကျွန်တော်တို့တုပ်ပြီးပြီလို့ပဲထားပါစို့။ကျွန်တော်တို့အချောက်နဲ့တန့်အောင်တုပ်မယ်။အထူးတစ်ဖြစ်ဒီဘေးပောင်ရဲ့ကော်နေရာလေးပေါ့နော်သူအရင်ဆုံးကပ်ပူတဲ့ဒီမမကွဲကော်ကြံခဲ့ရင်တေချာလေးတန့်အောင်တုပ်ပေးမယ်ပြီးတော့ရင်ဒီအချောက်နဲ့ကျွန်တော်တို့ဒီမျက်စိတော့မဟုတ်မျက်စိမြင်နိုင်တဲ့ဒီဖောင်လေးကိုကျွန်တော်တို့တစ်ပြင်လုံးဆုပ်လိုက်မယ် Okay အားလုံးဆုပ်ပြီးပါပြီဒါဆိုရင်ဒီဘာမစူအစာဟီ glass ကိုကျွန်တော်တို့ခွာတဲ့ချိန်မှာဒီပေါ်မှာလာခွာတာမဟုတ်ဘဲဒီအပြင်မှာလာခွာပါမဟုတ်ရင်ဒီပေါ်မှာခွာချတဲ့ဒီမကတ်ထားတဲ့ပုံရှင်ဒီမှာဒီပုံပြန်ကြောက်ရမှာဖြစ်မှာဆိုလို့ဒါဆိုရင်ဒီပြန်မှာလာခွာပါခွာပြီးရင်ကျွန်တော်တို့ဒီလိုလေးလာပြီးတော့ဘယ်ဖက်ချမ်းရဲ့ကွင်လေးစပီကာပေါက်လေးအရင်ချိန်ပါ Okay စပီကာပေါက်ချိန်ပြီးပြီဆိုရင်ကျွန်တော်တို့ဒီညာဘက်ချမ်းစပီကာပေါက်ဖက်ကို fix ပြအောင်ကျွန်တော်တို့ဘယ်ဖက်လည်းနှပြထားမယ် Okay ကျွန်တော်တို့တခါတည်းတွင်ကြအောင်ချမယ်။ Okay ။ဒါဆိုရင်ကျွန်တော်တို့ဒီလိုချလိုက်တဲ့ချိန်မှာလက်နဲ့ဘေးပေါင်မှာမဖြစ်သေးပါနဲ့။ဘာကြောင့်လဲဆိုတော့သူ့ရဲ့တွင်ကြမကြကျွန်တော်လာကြည့်အောင်မယ်။ကျွန်တော်တို့ကပ်ပြီးတဲ့ချိန်မှာဒီနေရာလေးမန်မကွဲနဲ့ဒီအဆက်နာလေးဒီအဟလေးကိုကျွန်တော်တို့ကမာဂျင်လို့ခေါ်လိုက်ရင်နောက်ဒီမာဂျင်နဲ့ဒီဖက်မာဂျင်ကတို့ကတူလား။ Okay ။အကယ်၍ဒီဖက်မှာရင်မာဂျင်ကများနေပြီးတော့ဒီဖက်မှာနည်းတယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့မန်မကွဲချတာ권မကြအောင်။ဘာကြောင့်권ကြအောင် 100% ချရတာလဲဆိုတော့ဒီမန်မကွဲအကွေးအခုံးက phone original ရဲ့အကွေးအခုံးတိုင်းပဲတူတော့ထုတ်ထားတာ 100% 권ကြအောင်ချရမှာ။အဲ့ဒီအတွက်ကျွန်တော်တို့ချပြီးတဲ့အချိန်မှာဒီဘယ်ဖက်ရဲ့ margin နဲ့ညာဖက် margin ကိုကျွန်တော်တို့တစ်ချက်လောက်ချိန်ကြည့်ရမယ်။ Okay ။ကျွန်တော်အခုကတ်ထားတာကဒီဘယ်ဖက်ချမ်းကနည်းနည်းလေးအဲကျင်းသွားတယ်ညာဖက်ချမ်း margin နည်းနည်းလေးကျင်းနေတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အဲဘေးပေါင်မှာဘာမှမဖြစ်ရတည်းရဲ့အတွက်ကျွန်တော်တို့မှတဲ့အချိန်မှာမှလို့လွယ်သေးတယ်ဥမာကျွန်တော်ဒီဖက်လက်နဲ့ Okay ဒါကိုကျွန်တော်တို့ကုပ်လိုက်မယ် Okay ကျွန်တော်ဒီလက်နဲ့ပြန်ထိန်းထားလိုက်မယ်ဒီမှာကြည့်ဒီလက်နဲ့ပြန်ထိန်းထားမယ်နောက်ပြီးတော့ဒီညာဖက်လက်နဲ့ Oh sorry ဒီညာဖက်လက်ရဲ့ဒီလက်မနဲ့ပြန်ပြီးတော့ကုပ်ထားလိုက်မယ် Okay ဒါဆိုရင်ဘယ်ဖက်ချမ်းကမထဘဲနဲ့ဒီညာဖက်ချမ်းကိုပဲကျွန်တော်တို့ဆွဲထားလာဒီအာယူဒီဆွဲထားလာတယ်ဆွဲထားလာတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီပြန်ချရမယ်သူရဲ့ queen လေးတိချလိုက်ပြန်ချိန်ပါ okay ခုနကကျွန်တော်တို့အာဒီဘဲဘဲချန်ကနည်းနည်းလေးမှဂျင်ဂျင်းနေလို့ဆိုရင်ညာဘဲချန်နည်းနည်းလေးရွှေ့ပြလိုက်မယ် okay ကျွန်တော်မျက်စိထဲမှာမြင်တာကကျွန်တော်ဒီဘဲဘဲနဲ့ညာဘက်ကကျွန်တော်ဒုတိယတစ်ချိန်ချိန်တဲ့ချိန်မှာသူရဲ့မာဂျင်ကတူညီသွားပြီဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနှုတ်နိုင်ကတ်တာတော်တော်များနေပြီချလိုက်တာနဲ့သူရဲ့မာဂျင်ကဘယ်လောက်ရှိတာလဲဆိုတော့ကျွန်တော်တို့ဒီချတဲ့ချိန်မှာဒီမျက်စိသူရဲ့ဒီဘက် margin လေးပေါ့နော်ဒီဘက် margin လေးကိုချိန်ပြီးတော့ကက်လိုက်ရင်သူရဲ့ queen လေးက 100% ကျသွားပြီ Okay ဒါဆိုရင်ဒီချိန်ကကျွန်တော်တို့ဘေးပောင်ရဲ့ကော်ကိုမဖိသေးပါနဲ့။ဘာကြောင့်လဲဆိုတော့ဒီဘေးပောင်ရဲ့ကော်ကိုအကယ်၍ကျွန်တော်တို့လက်နဲ့တော်မတခုခုနဲ့ဖိချလိုက်လို့ရှိရင်သူရဲ့အလဲရဲ့အခုံးကပိုပြီးတော့ကြီးသွားတယ်။အလဲရဲ့အခုံးကြီးသွားရင်ကျွန်တော်ဖိတဲ့ချိန်မှာဒီအနှိပ်အမြင့်ခံစားချက်ကနည်းနည်းလေးပြင်းထန်တယ်။နောက်ပြီးတော့နှိပ်တဲ့ချိန်မှာအဲမမိသမီဖြစ်နေတဲ့ဒါကြောင့်ကျွန်တော်တို့ဒီဘေးပေါင်ကိုအရင်ဆုံးမဖိရဘူးကျွန်တော်တို့ဒီပေးထားတဲ့ဒီပိတ်စာနဲ့နောက်ပြီးတော့ကက်လေးတစ်ခုခုနဲ့ကျွန်တော်တို့ဒါကိုဒီလိုလေးကိုကင်ပြီးတော့ Okay အလဲလေးကိုအရင်လိုက်ကြည့်အောင် Okay ဒီအလဲလေးကိုတက်တဲ့ကျွန်တော်တို့လိုက်ပြီးလိုက်မယ် Okay တစ်ချက်လိုက်ပြီးပြီဆိုငိမ့်ငိမ့်လေးဒီလိုနည်းနည်းလေးသဆောင်းလေးလိုက်ပြီးလိုက်မယ် Okay နောက်တစ်ချက်လေးထလိုက်ပြီးလိုက်မယ်နောက်တစ်ချက်ထပ်လိုက်မယ် Okay အတော့လာ3ကြောလောက်ဆိုရင်ရပါပြီနောက် Okay ပြီးပြီဆိုရင်ကျွန်တော်တို့ဒီအရှိအပောင်ကိုလိုက်ပြီးလို့ရပြီ Okay အရှိအပောင်ပြီးပြီဆိုရင်ဒီဘယ်ဘက်ပောင်လိုက်ပြီးလို့ရပါပြီဒါဆိုရင်သူ့ရဲ့ကော်က fix ဖြစ်သွားပြီကျွန်တော်တို့ခုနဒီလိုလိုက်လိုက်တဲ့အချိန်မှာသူ့ရဲ့ဒီအလဲကခုံးထားတဲ့နေရာကိုပြားလိုက်တဲ့တဘောနဲ့ပေါ့နော်ပြားပြီးတဲ့တဘောဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဒီဘေးပေါင်ကျွန်တော်တို့ပြန်လိုက်တာပေါ့ Okay ဒါဆိုရင်ဒီနောက်ဆုံးဒီဖက်ပေါင်မလိုက်ရသေးဘူးဒီနောက်ဆုံးဒီဖက်ပေါင်အပိတ်ပေါ့နော်ကျွန်တော်တို့လာပိတ်ချလိုက်တယ်လေဟုတ်တက်ပြီးတော့တစ်ချက်လိုက်ပြီးလိုက် Okay
ဒါဆိုရင်ကျွန်တော်ကတ်တာပြီးသွားပါပြီ sensitive ကလာစမ်းကြည့်အောင် touch ကလုံးဝစင်ပြပါတယ်ဒီ man ကသူ့ရဲ့ကြည်လင်ပြတာမှုကောင်းတယ်နောက်ပြီးတော့ဒီ apart လေ 0.26 လောက်ပဲရှိရဲအဲပါလက်ပါတယ်ကြည်လင်မှုလည်းကောင်းတယ်ပေါင်လည်းအပြည့်ပါပဲ okay အဲကတ်ပြီးတဲ့အချိန်မှာ customer ကိုအရင်စမ်းပေးကြည့်သူ့အရှိမပေါ့နော်ဒီ message ကို nate ဒါမှမဟုတ်စာ nate တဲ့နေရာပေါ်ပြီးဆိုတာနဲ့ရပါပြီ okay ဒီနေရာလေးကိုတို့နေပြတဲ့အချိန်မှာနည်းနည်းလက်လေးညင်ပေးရမယ်။ဥပမာကဲရေကျွန်တော်တို့9နဲ့6ကြားထဲမှာနေမြင်တူကတခါတလေပေါ့နော် sensitive မဖြစ်တာဖြစ်ရင်ဖြစ်လိမ့်မယ်။ဒါကြောင့်ကျွန်တော်တို့ကကျွန်တော်နေတဲ့အချိန်မှာဒီကောင်လေးကိုတေချာလေးအဲ customer ရှိမှာပေါ့နော်။နည်းနည်းလေးတေချာလေးနေပေးရမယ်။ Okay. Okay, ဒါတလူပဲနေထွားလိုက်။နေပြီးဆိုရင် customer ကိုထပ်ပြီးတော့တစ်ဆင့် professional ပုံစံကြကြနဲ့တူကိုစမ်းပေးရမယ်။တူစမ်းပေးရမယ်။ဒါဆိုရင်ဒီkeyboard ထဲမှာလာပြီးတော့ star hash zero star hash ကိုနှိပ်လိုက်ပါအဲဒီ touch လေးကိုနှိပ်ပါ touch လေးနှိပ်ပြီးဒီ phone screen မှာတော့ဟောမမြင်ဘူးเนาะမြင်လားမသိခင်ဗျ Okay ဒီလိုဆိုမြင်ပြီ Okay เนาะ Okay ဒီလိုစကားခွက်လေးထွက်လာမယ်အဲ့ဒါလေးကိုတူတစ်ချက်လောက်ပို့ပြပေးလိုက်ရင်ရပါပြီဒီမှာကြည့်Okay. Do you have paper sensitivity? Okay, I'll send me. ကျွန်တော်ဒီလိုလိုက်တဲ့အချိန်မှာလုံးဝအားတော့မပြီးထားပါဘူး. Guarantee ပေးပါနဲ့. Okay. လက်နဲ့လည်းတိုးပြကြည့်လို့ရပါတယ်. Customer ကိုပေးပြီးတော့လေသူ့ပေးကိုယ်တိုင်တိုးခိုင်းလိုက်. Okay. ကြိုက်တဲ့နေရာတိုးလို့ရတယ်.ဒီ man ကလုံးဝ sensitive ဖြစ်တယ်အဲ့ဒါကို 100% guarantee တကယ်ပေးနိုင်တယ်အာဒီကောင်ကပ်ပြီးရင် customer ကိုရှင်းပြပေးရမှဟာကနှစ်ချက်ပထမတစ်ချက်ကဒီ man မကွက်သူကဘေးပေါက်ပဲကောပါတဲ့အတွက်ဒီအလယ်မှာနည်းနည်းလေးအခုံးလေးဟာလေးနည်းနည်းလေးရှိရဲ့အဲ့ဒီဟာလေးကမရှိတလို့ပဲအဲသူကင်တဲ့အချိန်မှာနောက်ပါဝါဘန်တစ်လုံးတုံးမို့အာဒီဒေါ်နဲ့ပဲဖြစ်ဖြစ်ပါဘန်ဖုန်းနောက်တစ်လုံးနဲ့ပဲဖြစ်ဖြစ်အမာပစ္စည်းတစ်ခုခုတူပေါ်မှာတွဲကြိုင်လို့မရအောင်အိတ်ထမောင်တွဲထည့်လို့မရအောင်တူအလဲကိုထောင်းမြင်ကွဲတယ်။ဘာကြောင့်လဲဆိုတော့ဒီဘေးပေါင်ရဲ့ကော်က fix ဖြစ်ပြီးတော့အလဲကနည်းနည်းလေးခုံးနေတယ်။အဲ့ဒီအတွက်သူကဖိမိရင်တော့ကွဲပါတယ်။ဒါပေမဲ့ကြားရင်လည်းဒီမန်မကွဲပဲအရင်ကွဲမှာပါ။ဒီ original man အတွက်တော့ protection full protection ရှိပါတယ်။နောက်တစ်ခုကတော့ဒီအာဂျွေးတဲ့ customer ဂျွေးတဲ့ cover အဲ့ဒီ cover ကလည်းသူကဒီတဝက်မှရလိမ့်မယ်ဘာလို့လဲဆိုတော့သူအကယ်၍ကာဗာအမာဖြစ်ပြီးတော့အဲ့ဒီကာဗာကလည်းအပြည့်ဆိုရင်သူ့ရဲ့ဒီကာဗာရဲ့ဘေးပေါင်ဒီမန်ကိုတွန်းတလို့ဖြစ်လိမ့်မယ်အဲတရက်လောက်တုံးလိုက်ရင်သူကနည်းနည်းလေးထချောင်ရောနည်းရက်တုံးရက်လောက်ထတွန်းမိတော့ဒီကောင်ချောင်ထွက်လာရောအဲဆိုရင် customer ကသူက sensitive မမိသမီးပြန်ဖြစ်သွားရောဒါကြောင့်ဒီမန်မကွဲကို customer ကပ်ပြီးတဲ့အချိန်မှာရှင်းရမယ့်ကိစ္စကနှစ်ခုရှင်းပေးထားရမယ်ပထမတစ်ခုကဒီမန်ပေါ်မှာဘာမှဖိလို့မရဘူးတူရတဲ့ချက်ကတုံးတဲ့ကာဗာကလည်းဒီမန်နဲ့လုံးဝလွတ်ရမယ်။ Okay ။ကွက်တိဆိုတာနဲ့မရအောင်။ဘာကြောင့်လဲဆိုသူဖြုတ်တဲ့လှုပ်တဲ့ချိန်မှာဒီမန်မကွက်ကသူကတွန်းမိသွားလိမ့်မယ်။အဲ့ဒါကြောင့်ဒီမန်မကွက်ကအကောင်းဆုံးအနေနဲ့တဝက်လောက်ပဲရှိတဲ့မန်မကွက်ကပူစင်ပြီးပါတယ်။ Okay ။ဒါကကျွန်တော်တို့ဒီ Samsung အတွက်ပါမစို Super Sensitive မန်မကွက်ကိုကတ်တဲ့နေပါ SA ကနေ S10 Plus ရှိပါတယ်။နှဝေးကနေနှုတ်လိုင်းရှိပါတယ်။ကျေးဇူးတင်ပါတယ်။